အားလုံးပဲမင်္ဂလာပါ။ဒီနေ့တင်ဆက်ပေးသွားမယ့်ဗီဒီယိုကတော့မမြင်ဘူးရင်ခင်ဗျားကြားသွားမယ့် internet video တွေပါပဲ။ရုံဖြတ်ပြေးသွားလို့လန့်သွားတဲ့တည်င်းတောက်ကွန်ကရစ်ခင်နာကိုပညာသားပါပါနဲ့ညီညီးပြတဲ့ကောင်းလေးစားတဲ့မမြင်ဘူးရင်ခင်ဗျားကြားသွားမယ့် video တွေဖြစ်ပါတယ်။ကဲစားလိုက်ကြရအောင်ပါ။ကလေးကိုလာခေါ်နေတဲ့ကြက်ပြန်ပါအိုက်စာလို့စပူစာမှာလာတောင်းနေတဲ့ရကွန်နေပါခလေးကြောက်သွားတဲ့ပုံကမရိုက်ခင်သူ့ရဲ့မိဘတွေတော့မိကိုအရင်ကြည့်တင်ပါတယ်အနေများပါတယ်ဘိုးလေးတပြိုင်တည်းနှစ်ခါပြစ်တယ်နိမျက်စီအမြင်မှားနေရမဟုတ်ပါဘူးခြေပေါ်မှာမတ်တရက်ပြနေတဲ့မြင်နေဖြစ်ပါတယ်မဖြစ်နိုင်ဘူးဆိုတာသိကြပြီလားဆိုတဲ့စကားပုံကိုလက်တွေ့ပြသတဲ့ပြချက ညလေပြတာကိုအရင်အံ့ဟောနေရဲ့မြောက်ကလေးတူမရှိရင်ဘာနဲ့တုံးဘာပြီးယုံနဲ့တုံးဒီချိန်မှာဘာကြောင့်ခရင်ကိုအတုံးပြူတာလဲဒီရင်လေးထဲမှာဘယ်နှယောက်တောင်ဆန်တယ်လဲအထဲမှာဘလို့များနေကြတယ်လို့တွေးနေကြပြီမလားအလုံးမတနေကုန်ပြင်ပမဲ့လုပ်ပြီးအိမ်ပြန်လာတဲ့အချိန်ဒါမျိုးကြုံလာပြီဆိုရင်ဘာလုပ်ကြမလဲစိတ်တက်ရှိသမျှဖောက်ချပြမှာပေါ့မဟုတ်ဘူးလားအောက်ထပ်မှာခွေးလေးရေစာနေအောင်တည်သွားလို့အပေါ်တက်ကဥညံကောင်းကြီးကတော့ရေတိုက်တဲ့ဖြူဟာဖြစ်ပါတယ်ဂျယ်ရီမရှိလို့ဆော့ဘရောင်ပြင်းနေတဲ့အတွက်ပါမြေတူးဆက်မောင်သမားကတော့ဆရာကြီးအစ်စ်ရောက်နေတဲ့ပုံပါပဲမိုးရွာရွာနေပူပူပေါ်ရကပေါ်ရပါပဲအကက်မရှိဘူးရီယယ်မက်ဒရစ်အသင်းဖရီကစ်လေးဂျင်နီအသစ်ကတော့မယုံနိုင်လက်အောင်ပဲအယံမိုက်ပါတယ်မာဗယ်ဟီးရိုးတောင်းလူသားအဆင့်မှာသူအစားတစ်ကိုင်းမဲတောင်းတာပါဒါကတော့အီရန်မှာရှိတဲ့ရှာရှရိုင်းဖျားကြောင့်အတွင်းဘက်ကမြင်ကွင်းပဲဖြစ်ပါတယ်
အယုံနဲ့မောစာနဲ့အစင်တဲ့ခြေရောင်းတွင်ရှိရဲ့အရာမှာဘီယာတင်ဖို့တဲ့နီလန်အိမ်တွင်အလွယ်ဒီကိုအလားစင်တဲ့နီ12နီးတွေကတနီဒရမာဆက်ကြီးကိုဒီလိုစောက်ထိုးထားပြီးတော့တီးတာကတော့အရင်ကိုကြံတော့ပါပြီ ငါတို့မရှိရင်ယောက်ျားတွေဘယ်လိုနေမလဲဆိုရဲမိမတွေရဲ့မိငွတ်အတွက်အဖြေပဲဖြစ်ပါတယ်ဒီဒီမိုတာကတော့ကျိုးလွဲ့အဲပထမအဆုံးကျိုးချီဘူးတာမဖြစ်နိုင်ပါဘူးဒီကဘာကြီးမှာတချို့လူတွေအတွက်မတူညီတဲ့အချက်တွေရှိမယ်လို့ထင်ပါတယ်လူလူမျိုးတွေအတွက်တော့ချင်းချဲလို့ဆိုရမလို့ပါပဲကွန်ကရစ်ခင်းတာတော့မှပညာသားပပနဲ့ညှိပြသွားတာဖြစ်ပါတယ်ဒီလင်းတင်တဲ့အခန်းထဲမိသက်နီကိုလည်းကြည့်ပါအောင်အရင်ကြည့်လို့ကောင်းတဲ့မိသက်နီပါပဲလေးကြီးငယ်လှဲ့ွက်တွေကောင်းကောင်းတက်ထားတဲ့ဘာဘီလေဘောအိမ်ဖြတ်ဖို့နီလန်တခုမိုးရင်းဆိုရင်ကောင်းကောင်းအတော့ဝင်မဲ့နီလန်လေးပါဒီလူကတော့ဖြန့်ကျက်တဲ့အနီးကပထမအဆုံးတွေ့ဘူးတဲ့သူတို့ပြောရမယ်စမ်းကြီးတို့ကောင်းတဲ့နီးတွေတော့မဟုတ်ပါဘူးလက်လုံးကွန်ကရစ်ခြံစည်းရိုးလုံးကြီးကလည်းအထင်ကြီးစရာကောင်းလို့ပါတယ်။ခိုင်မခိုင်မသိပေမဲ့ကြည့်ရတာကတော့တော်တော်လှပါရဲ့ချစ်ကလည်းမတိုက်မရလို့လည်းပြောကြပါရယ်ရေရဲကိုအပူပေးထားတဲ့တန်လုံးထင်လိုက်ရင်မြင်ရတဲ့မြင်ကွင်းမှာရုပ်ရှင်တွေထဲမှာပဲမြင်ရမယ့်ဆိုင်ကယ်ဒီယုံလေးကနေကင်းကြောင်တောင်ကြီးသတင်းတော့ကိုကြောက်လောက်အောင်လို့ခြောက်ပစ်လိုက်ပါရယ်ကြောက်စရာကောင်းလိုက်တာနော်ဒီအသေးစားရိုလာကိုစတာကတော့အတော်ဆန်းပါတယ်ဒီရင်ငုတ်သမားကတော့ရင်းနှီးနေတဲ့လေးရင်ပြန်အထက်ပိုင်းမှာတောထိုင်ကြည့်နေရပါတလုံးတွေအပြည့်တင်ထားတဲ့သမောကြီးပုံကနေတလုံးတွေချပြတာကလည်းကျဉ်းနေစရာကောင်းပါတယ်
ဒီနေ့လုံစိတ်ပါလက်ပါလမ်းရှင်းပေးနေရဲ့ Motor PK ရဲ့တက်ကြွတဲ့ကောက်ွက်တွေကိုလည်းကြည့်လိုက်ပါအောင်ဒီနေ့ video လေးကိုကြည့်ပြီးတော့အချိန်ကုန်တယ်လို့မထင်ကြဖို့မျှော်လင့်ပါရစေ။ရေမောစာတစ်ခုတွေ့ပါလို့စိတ်ချမ်းသာသွားရင်ဆိုရင်လည်းကျမတို့ကကျေးဇူးရမှာပါရှင့်။ကြည့်ရှုအားပေးခဲ့တဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။ video လေးကိုကြည့်နေတဲ့ဆိုရင်တော့ like လုပ်တော့မမေ့ပါနဲ့။နောက်ထပ်ဒီလိုမျိုးစိတ်ဝင်စားစရာကောင်းတဲ့ video လေးကိုကြည့်ရှုချင်တဲ့ဆိုရင်တော့ကျမတို့ရဲ့ channel ကို like and subscribe လုပ်ပြီးတော့စောင့်မျှော်ရှုစားအားပေးနိုင်ပါတယ်။ကြည့်ရှုပေးခဲ့ကြတဲ့အတွက်အားလုံးကိုကျေးဇူးအထူးပဲတင်ရှိပါရစေ။